อารมณ์มึงล่ะบ้าทีนี้ยามาตลาดจานเลยไหนว่าตลาดจานเลยนี้บ้านี้กูมาลงมาดิอาจีโซมาเงยซ้อมที่ด่าเอาอารมณ์กูทูเจสุดมาแล้วช่วงที่คุณจะมาไหนกันมาบ่อนไหนนะฉันรู้กูเท้าชอบที่จะไปนี่มาบ่อนที่จะไปนี่มาฉันรู้ดีลีลาไปแต่ยันนี่เนาะลีลาไปแต่ยันนี่ยานี่ประมาณอะไรยานี่ทราบประมาณฉันรู้ว่ากูลีลาไปแต่ยันนี่สก็กูดีลาเนี่ยดีล้านเนี่ยเป็นแต่เจ้าที่อะไรจะโน้ตเรียนเปียบไปไหมอ๋อดีล้านมาจะโน้ตกี่ดูดูประกาศนี่ประมาณดาวไต่สิบกูกระบะสิ่งนี้เนี่ยอภิญญ์ต้องพูดถ่ายอภิญญ์ต้องพูดอะไรเนาะพอพี่รู้จะโน้ตกี่ดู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 ประกาศนี่ประมาณไต่สิบคนเลยหน่วยอุดรอะไรมากี่ดูดูดูประกาศไต่สิบกี่แบบพูดอะเนาะไต่สิบกูพูดเนี่ยไปเอาว่าแค่นั้นมาหมดแล้วแต่ช่วงเรียนยามานั่งมาคันบุอยู่เป็นเส้นทางนี่เด็กปกติสิรู้ปะอ๋อคุณหน่วยอุดรอะไรอย่างไต่สิบไต่สิบไต่สิบกูยาวนี่เลยอ๋อไต่สิบกูยาวนี่เลยค่ะจ้าเนาะดีสักการะเลยดีอาจารย์พัฒน์ดูเรื่องอารมณ์กูยามานั่งแกนั่นดีด้านั่นกูไต่สิบจีบคนดองกูไปสิเนาะแค่นั้นมาเข้ากูอาจารย์ยามานั่งมาคุยสิ่งนี้เลยแต่ช่วงตัวดูเรื่องตอนนั้นกูทัวร์มาเป่าดูเรื่องดูเรื่องทัวร์เป่าเราปะปัจจุบันยามาตอนนั้นยี่ดีดีหนูตอนนั้นยี่ดีไต่สิบปะกูเพื่อนมีรู้มากสารพัดปะเลยไต่สิบสุดไต่สิบสุดเลยข้าจารย์ดีอาจารย์มาสิ่งของสิ่งนี้กนี่ไรอาจารย์สอนยามะนี่ไรตัวเรียนตัดยาเจ็ดท่อนมันจะกูตัวเรียนช่วงนี้กูไปสิบาทแล้วยามานั้นก็มาคุยใต้เส้นสาระก็ต้นยาเลยสาระเลยพอบุต้นยูเลยสาระเลยพอบุต้นนายงานลงสาระต้นนายงานลงก็ใต้เส้นเพื่อนเรามากระซาระเช่นเดียวกันพี่ดูดูต้นนี้เนี่ยยามาตอนนี้กูเอาปูวิโดมาใส่ใจจะมาเลยถ้าประมาณที่อาจารย์มาสิ่งของสิ่งก็พี่เราได้ที่เช่นตะเช้าบ่เนาะอะไรกูมาเส้นไว้บ้านเนี่ยมาป่าวงเจ้าบ้านเนี่ยอะไรกูทุกคนนะจำนวนนี้ได้ขายไปจะมาพระเจ้าดีอาจารย์มาสิ่งของสิสักการะเรียกพี่ลูกเด็กบ่เนาะดีแต่จำไว้ว่ามาป่าวงขายหน้าเลยสุดที่ดีแล้วก็อาจารย์มาสิ่งของสิกูจะต่อเลยชิมงเนี่ยได้เลยที่นี่เลยก็จะเอาอารมณ์ว่าเนาะกูเองมาคนนี้ไหมต่อเลยกูอายุสั้นไหมเนาะจริงลูกเสียเองมาเลยแต่จำแต่เช่นนี้เพื่อนมีก้าวลุยเนาะเราอาจารย์มาสิ่งของสิ่งที่พี่ลูกเด็กแต่จำกูตัวป้ามาจำนวนแต่จำไว้มากกว่ากูอาจารย์มาสิ่งของสิ่งที่ก็แต่เช้าแต่เช้าเรามาตู้มาซาดีกว่าตู้ดีอิมแตนเจ้าหนึ่งคุณสโลชินที่อาจารย์มาสิ่งของสิ่งนี้พัฒนาพันธะเลยสโลชินตู้ยังแต่เช้ามันจะเที่ยววันนี้ตู้ดีกว่ามาปงเดินยามเองเนาะสโลชินแต่ปงพยายามอยู่เนาะไอ้อารามยูเรียนเนี่ยอาจารย์มาสิ่งของสิ่งประการนี้ว่ามาเจ้าอันละอันเนี่ยตู้ตู้ดีกว่านี้ว่ามาซีซีมีเนี่ยมุกเรียนเนี่ยตู้เล่าประมาณว่าเล่าไม่รู้เจ้าว่าเลยที่เกลือตู้เล่าไปเลยนะประมาณที่เราอยู่อาเซมันพี่มุขเช่นนี้เลยดิลูกมีนั่งไงมาปฏิวัติพี่เอาไว้เช่นบริษัทนู้นนั่งจำเลยเนาะไอ้เราฉันรู้ว่าเราโอ้โหบอกดีมืออุดรอะไรมาจะส่งตัวจ่าเลยมีเงินยิ่งมากเลยตัวกูแต่นั่นเส้นนี้เป็นยังไงมาแต่ฉันรู้ตัวกูยี่สิบชาลูกพี่มาเช่าไปเลยเนาะนี่ต้องยังมากันลูกพี่มาเช่าไปเลยไอ้เราจะอารมณ์อะไรฉันรู้มีนี่จะไหนตลอดก็รู้ไอ้ที่สิ่งมาฟังพี่จ้าว่าลูกเนาะแต่ไหนจะเราฉันรู้ทำเรื่องมาช่วยดูยาวเลยตะเต้าตะนายเนี่ยตัวตะเต้าหน้าเต้าตะนายเนี่ยตัวหน้าเต้าเนาะงาหลงตะนายเนี่ยตัวงาหลงแล้วรู้ยาวไอ้หน้าสั้นเป็นยังไงจ้าลูกชิ้นยี่ฉันรู้หนูอุดรเลยมาจ้าส่งตัวจ้าเลยยิงเงี้ยยิงมาเงี้ยตัวกูฉันรู้ตายี่สิบชาอันยาปีเนาะอะไรดีฉันรู้เล่าไปไหมที่เนี่ยจะยังไงเพราะจำไม่สิ่งของสิ่งอ่ะกูเท่าเช่ากูตีสูรีเนี่ยตีนี่เราแต่ฉันรู้ไปอ่ะแต่เล็บยับบ้าปุ๊บจู่ไปสักกูยับบ้าเนาะที่จำไม่สิ่งของสิ่งอ่ะกูเท่าเช่ากูตัดยันตับยาดามาจีมะเกาตับยาดามาเลยจีมะเกาเนี่ยเส้นเดียวทุกเช่นนี้ไปแค่มาสิ่งของสิ่งก็ตัวมันเดลิวตัวเมย์มันเดลิมาเลยสิ่งนี้เรียกว่าโนดีทุกที่เช่นเช่นทุเรศที่มันเลี้ยงหาทุกตัวจีนี่พิโรชินพี่อุ้งเนี่ยจำไว้บอกก็ไปใส่เข็มตัวจีนี่บอกเนาะเราตัวเราองค์เราทำมาตัวเทิดทันไอ้เรามันเดลิตัวเมย์พิโรชินพี่อุ้งเนี่ยจำได้อ๋อโอ้ชีน่ามาตู้เย็ดเพื่อนดีสักการะเย็ดเก่าหนิกูจะไปจัดตีเลยนะไอ้ยองลีเซ่โจตีเลยไอ้ยองเจ้าเซ่โจตีอะไรเงี้ยอะไรแล้วว่าพิมพ์สั่งเนาะแล้วว่าพิมพ์ใส่ดาวตาฉันรู้ตัวอย่างอ๋อแล้วว่าพิมพ์ใส่ดาวตัวอย่างเนาะอะไรอ๋อแล้วอาจารย์มาสิ่งก่อนสิอ่ะตัวโตลีกูไปยุ่งจ้าเลยนี่ทำอยู่ตาฉันรู้ตัวอย่างเนาะตู้เย็ดเพื่อนดีเนาะชีน่ามาเป็นเล่าที่จ้าแต่เลย
ဘယ်လောက်တိတည်တယ်လဲအဲ့တော့အများကြီးကြတယ်အများကြီးတည်တယ်အဲ့ဒါကိုဒီအကြမ်းမဲ့စစ်ကောင်စီဘက်ကနေပါမမြင်ချင်းရောင်ဆောင်နေတဲ့အနေထားတွေကိုဒါကျွန်တော်တို့တွေ့ရနော်တလောက်တိသူတို့ဘက်ကလူတွေကအင်မတန်ကြတယ်အင်မတန်တည်တယ်တော်တော်လေးကိုစိုးတယ်ကွာအခြေအနေတွေကတော်တော်လေးကိုစိုးပြီးတော်တော်လေးကိုအတေးဆုံးများနေနော်အဲ့လိုမျိုးအများကြီးကြတယ်အများကြီးတည်တယ်အဲ့ဒါကိုဒီအတန်းမစစ်ကောင်ကန်အတန်းရတယ်နော်အတန်းရပါတယ်အဲ့တော့တော်တော်လေးကိုသူတို့တွေဘက်ကနေတော့မှအကြဆုံးများတာကိုတွေ့ရပါနော်အခုကျွန်တော်တန်းသတင်းကြည့်ရအောင်အဲ့တော့မန္တလေးသွားမယ်တဲ့ဒါကိုပြုံးမှပြင်ဦးလင်းတက်မယ်တဲ့ဒါမန္တလေးသွားမယ်ပြင်ဦးလင်းသွားမယ်တဲ့ပြီးလို့ရှိရင်တကြံမှာသွားပြုံးမှပြောမယ်ရှင်မယ်ဖားမယ်တော့ဒါဒီသွားလျော့လို့ဒီအကြမ်းမစစ်ကောင်စီကသူ့လူတွေကဒီလောက်ကြီးတည်နေတာသူလူတွေကတလောက်ပြီအမှန်တမ်းပြောပြမယ်အကြမ်းမစစ်ကောင်စီလုံးဝအုပ်ချုပ်လို့မရတော့မြန်မာနိုင်ငံမှာပြူလဲသွားပြီ။ဘာကြောင့်လဲဆိုအောက်ခြေအလူတွေတက်ပြတ်ပြီးပြီးနေတာ။မနေ့ကမှလည်းဒါကျွန်တော်တို့ကြားတဲ့အတိုင်းတက်ပြတ်ပြီးတော့မှအကြမ်းမစစ်ကောင်စီတက်ပြီးပြီးရဗျာ။တင်နေရပြောလို့မရ။ဘာကြောင့်လဲဆိုတော့တော်လန်ကြီးမှတော်လန်နေတဲ့ပုံကိုယ်လေးနဲ့ပတ်သက်ပြီးနေရာတွေကအထူးခိုက်ရှိသွားမှာဆိုတော့ကျွန်တော်ကမနေ့ညကရမှာပြောတာ။အဲ့တော့မနေ့ညကတော့ကြားရတာကဒီအကြမ်းမစစ်ကောင်စီအဖွဲ့တွေပေါ့နော်။ဒါသူတို့တွေဒီဒါဟိုဟာပေါ့ဂျွာတွေကိုမီးရှို့တယ်မလားဂျွာတွေကိုမီးရှို့တဲ့အခါကျတော့အဲ့ဒီဂျွာတွေကိုမီးရှို့တဲ့ကောက်တွေကိုလိုက်ပြီးတော်လိုင်းကတ်သားတွေကဝိုင်းဆော့တယ်ဝိုင်းဆော့တဲ့အခါကျတော့မင်းညတော့တက်ပြေးပြီးတော့သူတို့တွေထွက်ပြေးရတယ်ပြီးတော့ဒီနေ့မှလည်းလူမှုကွန်ရက်ပေါ်မှာဒါကျွန်တော်တို့ဗီဒီယိုကလစ်တစ်ခုထပ်တက်လာသေးတယ်ဒီအကြမ်းမဆစ်ကောင်စီစစ်တပ်တွေဒီတက်ပြေးပြီးတော့မှကြောက်ပြီးတော့မှလမ်းပြေးတာနော်ပြေးတော့မှတန်းနေတာပဲတန်းစီပြီးတော့မှသူတို့ကြည့်ကြတာအနောက်ကနေပြမတော်လိုင်းတက်တာလေး live ပြီးစော့ကြတဲ့ video click လေလူမှုကွန်ရက်ပေါ်မှာဒါကျွန်တော်တက်လာချိန်မိမှာပေါ့နော်အဲ့တော့အတီအကြမ်းမစစ်ကောင်စီတွေရဲ့အခြေအနေတွေကမြန်မာညီပြီးမှာဆိုလို့ရှိရင်လုံးဝအခြေအနေဆိုးတဲ့အတီကိုသူတို့ရောက်နေတယ်ဒါတို့သူတို့ပြီးတော့ဒီအကြမ်းမစစ်ကောင်စီဖမ်းထားတဲ့ချုပ်ထားတဲ့သူတွေကလည်းရွေချက်မဲ့အထိပ္ပယ်မဲ့နဲ့ဖမ်းဆီးထားတာဖြစ်တယ်ချုပ်နှောင်ထားတာဆိုတာဖြစ်နေနော်အဲ့တော့အဲ့ဒါကိုကျွန်တော်တို့ဒီအားလုံးကသတိထားပါဒီအကြမ်းမစစ်ကောင်စီတွေစကားစားရည်လောကမြန်မာနိုင်ငံမျိုးပေါ်မှာဘယ်လိုမှအထူးလို့မရပါဘူး။နောက်တို့အခု DSC တွေဝင်တော့တယ်။နောက်ပြည်ဦးနဲ့တော့တယ်။ DR နဲ့တော့တယ်ဆိုတဲ့အညာတွေအားလုံးကလည်းအောင်မြင်မှုအလားအလာဘာမှမရှိဘူး။နော်။ဒါပြည့်ဆိုတော့သူတို့တက်တွင်းထဲမှာလည်းအုပ်ချုပ်မှုတွေကလည်းပြိုပြက်နေ။ဘုရားဖျားဖြစ်နေ။နော်။အခုဆိုလို့ရှိရင်ပြည်သူပြည်သားတွေအားလုံးကသူတို့တက်တွင်းရဲ့အခြေအနေတွေတည်ငြိမ်အမှန်တရားတွေကိုလည်းဒါစတင်ပြီးတော့မှထောက်လန်းနိုင်ပြီဆိုတဲ့အကြောင်းကိုဒါကျွန်တော်တို့တွေ့ရပါမယ်။နော်။အဲ့တော့အကြမ်းဖက်စစ်ကောင်စီတွေကကရင်ပြည်မှာလည်းအနိုင်ရပါဘူး။ကချင်ပြည်မှာလည်းအနိုင်ရမရပါဘူး။ချင်းပြည်နယ်မှာလည်းအနိုင်ရပါဘူး။မကွေးတိုင်းမှာလည်းအနိုင်ရပါဘူး။နော်။ရန်ကုန်တိုင်းမှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ဒါသုံးသက်ကြည့်လိုက်။စီရေးသုံးသက်ကြည့်တာပေါ့နော်။ရန်ကုန်တိုင်းမှာဆိုလို့ရှိရင်လည်းပျောက်ကြားစနစ်ကနေပြီးတော့မှတောက်လျှောက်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 အနိုင်ယူတဲ့အတွက်ကြောင့်ဒီအကြမ်းဖက်စစ်ကောင်စီတွေကနေ့လည်းမအိပ်ရဲဘူး။ညလည်းမအိပ်ရဲတဲ့စနစ်နဲ့သူတို့တွေဒီရဲဆိုင်နေရပါဘူး။နော်။အဲ့တော့နေလည်းမအိပ်ရဲညလည်းမအိပ်ရဲအဲ့လိုမျိုးပေါ်ရနေတဲ့သူတို့တွေဒီဖက်တန်းနေရတယ်ဆိုတော့အကြောင်းဒါတခါလေးပြောပြချင်ပါတယ်အဲ့တော့တနေ့နိုင်တိုင်းဒေတာမှာလည်းအကြမ်းမစစ်ကောင်စီတွေဒါပုံမွေလေးနဲ့ပြောမယ်တနေ့နိုင်တိုင်းမှာဆိုလို့ရှိရင်လည်းအကြမ်းမစစ်ကောင်စီတွေခြေမချရဲပြင်ပြင်းနဲ့မှလည်းခြေမချရဲပြင်ပြင်းကတော့လုံးဝအကြမ်းမစစ်ကောင်စီကိုမောင်းထုတ်တာအရှင်းဆုံးပြောမယ်ဆိုကင်ရတခါလေးပြင်ပြင်းနဲ့ကျင်ညာပြီးသားဒီအကြမ်းမစစ်ကောင်စီကိုမောင်းထုတ်မယ်အစိုးရပြစ်ပြစ်အကောင်မဲ့ပြစ်ပြစ်ရင်ဆိုင်မယ်မောင်းထုတ်မယ်ဆိုတော့မှဒါတခါတည်းကိုကြီးညာပြီးသားအဲ့လိုမျိုးအဲ့တော့ကရင်ပြည်နယ်မှာဆိုလို့ရှိရင်လည်းအကြမ်းမစစ်ကောင်စီတွေကနေရဘလို့မှရနိုင်ဖို့အတွက်အလားအလာမရှိပါဘူးကရင်ပြည်နယ်မှာခရီးပြည်နယ်လည်းပို့ဆိုခရီးပြည်နယ်မှာဆိုလို့ရှိရင်လည်းအကြမ်းမစစ်ကောင်စီကိုနေရပေးလားမပေးဘူးမောင်းထုတ်တယ်နော်အဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးမှမောင်းထုတ်တဲ့ပြည်နယ်နဲ့တိုင်းစကိုင်းတိုင်းဆိုလည်းပို့ဆိုစကိုင်းတိုင်းဆိုလို့ရှိရင်ပရိဒါမိုင်းတွေပဲတောက်လျှောက်ဆဲကချင်ပြည်နယ်မှာဆိုလို့ရှိရင်လည်းအကြမ်းမစစ်ကောင်စီကဒါခြေချလို့မရတဲ့အခြေအနေတစ်ခုရှိကချင်ပြည်နယ်မှာလည်းအကြမ်းမစစ်ကောင်စီကလုံးဝခြေချလို့မရကချင်မျိုးကိုလာပြီးခြေချပြီဆိုတာနဲ့စော်ပြီနော်ကချင်မျိုးကိုလာပြီးတော့မှခြေချပြီဆိုလို့ရှိရင်စော်ပြီနော်ကချင်မျိုးကိုလာပြီးတော့မှခြေချပြီဆိုလို့ရှိရင်ကချင်ကလည်းရေးရေးလဲလဲပြင်းပြီနော်အဲ့တော့ရေးလဲပြင်းပြီဆိုတဲ့အခါကျတော့ကချင်မျိုးမှဒီအကြမ်းမစစ်ကောင်စီတွေကသွားပြီးတော့မှခြေချလို့ရတယ်မရအစရဆိုလို့ရှိရင်ကချင်မျိုးပြည်နယ်မှာဆိုလို့ရှိရင်တနိုင်းဘက်ဒီမှာတိုက်ပွဲဖြစ်တာတွေနော်ဥဒါဥဘတ်တွေမှာတိုက်ပွဲဖြစ်တာတွေအဲတောက်လျှောက်တောက်လျှောက်ကျွန်တော်တို့ကြားရတယ်မလား
เนาะไลซ่าบ้ามารุเนาะเราชอบเราชอบทำไมอคุกเชนยีเนมีเนี่ยปัตตบรมาแต่เว็บชิดอันนี้ก็ต้องมีใจอย่างอาจารย์มาจ้าเลยสุชินแต่ก็เช่นเช่นไม่เปลี่ยนก็เช่นอยู่กูอาจารย์มาสิ่งของสิ่งที่เสียจังหวะตัวชาลุไม่เอาอาจารย์มาใช้ชาลุไม่เอาเลยสุชินสกายได้มาอดีตเพียงอะไรสกายได้กูมาโจนายเวเนี่ยก็เช่นอยู่ตัดลุไม่เอาอ๋อสกายได้กูโจลุไม่เอาสกายได้เสียมาเดงกูอาจารย์มาสิ่งของสิ่งที่ก็ปั๊บปั๊บสั่นสั่นเยเยสั่นสั่นเนี่ยพับอยู่เลยมาตานี่ปอจานี่จ้าเราสกายได้มาสุรุชินอาจารย์มาสิ่งของสิ่งที่ก็เนี่ยมีสู้มุมเลยไม่ยากนะจ๊ะเราสกายได้มาคู่ดีสกายได้มาเนี่ยเว้ยอันนี้เวทีอาจารย์แม่สิ่งของเสียประเภทเสสเยียเสสเนี่ยถ้าตัวเรดีจ้าสมิลมาตีส่งจ้าเนี่ยสุรธาจันรัวเราชอบกูด้วยอ่ะเราสกายได้รู้อยู่สิ่งเราแบบมาโจนั้นเราผู้ประกอบเราชอบกูจันรัวดีกระเช้นยีในแบบกูอาจารย์แม่สิ่งของเสียดีสัตว์ตาผู้สุรากามาพิจารณาเนาะมาพิจารณาเราผู้สุรากาจันรัวไอ้เออตอนแบบยาวแบบไปหมดยาวแบบไปสุรุชินได้จันรัวอีกเช่นปีนี้บ้านมาสโลชินได้จะมาสิ่งของเสียดีมาลุมาชีดูดูมีอะไรอันนี้ทำคู่จ้าจะรู้ตัวอย่างเลยสกายได้สโลชินเลยเป็นแล้วบุ้มมาจะมาสิ่งของเสียดีย้ายตีอ่ะเราเป็นแล้วบุ้มมาจะมาสิ่งของเสียย้ายตีเลยเช่นนั้นสกายได้ตีได้มาเลยถ้าเท้าเช่าเท้าเช่ากูถ้าจะมาสิ่งของเสียก็จะเปลี่ยนมาจะมาสิ่งของเสียก็จะเปลี่ยนมาที่สกายได้ตีได้จะเท้าเช่าเท้าเช่ากันเลยถ้าว่าเช็ดเดียวปุ่นเลยส่งไปว่าไม่สโลชินเนาะสกายได้ดีทำมาจำมาสิ่งของดีชี้ชาลุ่มยาวไอ้รอสกายได้ดีทำมาโซลูชันเนี่ยจำมาสิ่งของสิ่งละแล้วว่าชี้ชาลุ่มยาวเลยเดี๋ยวได้หนีทันกูเลยอ่ะคิดยังไอ้รออะไรสกายนะแค่ชิมีเนี่ยกูจะโน้ตแท้ละชิมีเนี่ยกูแท้ที่เลยขาดจารอเลยอ่ะชิมีเนี่ยแท้ที่เลยขาดจารอเลยชิมีเนี่ยมาจำมาสิ่งของสิ่งละชี้ชาลุ่มยาวเนี่ยชิมีเนี่ยมาเห็นว่ามินเตอร์มินเตอร์มินเตอร์สุดลงมาอัตตานิจาร์เลยมั้งล่ะအခုမင်းတက်ကအရင်လိုကျွန်တော်တို့အတိုင်းကိုတိတ်ပြီးကြဲကြဲလောင်လောင်မလုပ်တော့ဘဲနဲ့တခါလေးစော်လိုက်အဲ့တော့မင်းတက်ရဲ့အခြေအနေကလည်းအားရမင်းတက်ကနောက်ပြမဒီမတူပြီးဘတ်တီကချင်းပြီးနဲ့တခွင်လုံးအကြမ်းဆစ်ကောင်စီတွေကခြေချလို့ပို့အတွက်အင်မတန်ခဲနေလာတယ်အဲ့တော့ချင်းပြီးနဲ့ရဲ့အနာဂတ်ကလည်းတော်တော်လေးကောင်းလာတယ်လို့ဒါကျွန်တော်တို့တွေ့ရတယ်เนาะအဲ့တော့ချင်းပြီးနဲ့မှာတောက်ချောက်တိအကြမ်းဆစ်ကောင်စီတွေခြေချဖို့တော့ကအခွင့်အရေးကလုံးဝမရှိသေးပါဘူးအဲ့တော့ချင်းပြီးနဲ့ကိုလည်းအကြမ်းဆစ်ကောင်စီတွေခြေချလို့မရအဲ့တော့ချင်းပြည်နယ်အစ်မလေးတည်တယ်အခုဒီညမှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့မုံရွာမှာပေါ့နော်မုံရွာမှာလည်းအုံငင်းနေပဲအုံငင်းနေဆိုတော့မန္တမြာပြိုသွားရလားပါတော့မသိဘူးမုံရွာမှာလည်းအရန်ကျန်းနေပါလားအဲ့တော့မုံရွာဆိုလို့ရှိရင်လည်းအခြေအနေကလည်းမကောင်းဘူးနော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီနေရာလေးတွေကအနည်းချင်းတော့ပဲကျွန်တော်အနည်းချင်းတော့ပဲကျွန်တော်ဆိုလို့ရှိရင်ပြည်ဦးလေးနဲ့ပတ်သက်ပြောမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီသူတို့ဘူလောင်းတွေမွေးမြူထားတဲ့နေရာခိုင်းချုပ်လောက်အဲ့ဒီဘူလောင်းနဲ့မွေးမြူထားတဲ့ခိုင်ချုပ်ဆိုတာလေဒါအခွင့်အရေးဆုံးပြောမှဆိုရှင်ဒီနေ့မှာရှောက်တဲ့လူရှိတော့တတိုင်းကြီးလုံးကသူကသဘောပေါက်သွားပြီလေအော်ဘာလို့ဆိုတော့ဒီအကြမ်းဖက်စစ်ကောင်စီရဲ့ဒီတပ်ထဲကိုမထဲတော့မြန်မာနိုင်ငံမှာဖက်ဒရယ်တပ်မတော်အာမေရီယာရှိနေပြီနောက်ဖက်ဒရယ်တပ်မတော်အာမေရီယာနဲ့ပေါ်လာပြီဆိုတော့ကိုတတိုင်းကြီးလုံးကသဘောပေါက်တဲ့အတွက်ကြောင့်ဖက်ဒရယ်တပ်မတော်အာမေရီပေါ့နော်ဖက်ဒရယ်တပ်မတော်အာမေရီဆိုပြီးတော့မှဖက်ဒရယ်တပ်မတော်အာမေရီဆိုပြီးတော့မှဒါတောက်လျှောက်ပြည်သူလူထုကအဲ့ဒီဘက်ကိုပဲဦးစားပေးတော့တယ်အဲ့တော့လူငယ်တွေအားလုံးကလည်းဖက်ဒရယ်တပ်မတော်ဘက်ကိုပဲတောက်ပြီးတော့မှစစ်မှုထမ်းဆောင်ဖို့အတွက်ကိုပဲဒါအစင်းတဲ့ပြင်လာကြတာဒါတောက်လျှောက်တွေ့ရအဲ့တော့ပြင်ဦးလေးနဲ့ပတ်သက်ပြီးတော့မှလည်းဒါဘယ်သူမှလည်းရှောက်မဲ့သူမရှိတော့ရှောက်မဲ့သူမရှိတဲ့အခါကျတော့အကြမ်းဆက်ကောင်စီကဘယ်လိုမျိုးတင်ကြားခြင်းစနစ်တွေနဲ့ဂျင်းနေထည့်ပြီးတော့မှဒါသူတို့တွေဒီထပ်ပြီးတော့မှခွင့်ပိုင်မလဲတော့မသိဘူးเนาะအဲ့ဒါမျိုးကြီးရှိတယ်အဲ့တော့အဲ့ဒီတစ်ချက်ရှိတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အစိတ်ပိုင်းနဲ့လက်ချိုးကြည့်လို့ရတယ်เนาะဗာလီတွေပဲကျန်တော့တယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာဒီပြည်ဦးလွင်လောက်ပဲကျန်မယ်နောက်မန္တလေးနဲ့မန္တလေးမှာဆိုလို့ရှိရင်လည်းကုနာကျူလူကျဲတယ်ဒီနာကျူလူကျဲတယ်ပဲကျန်တယ်ပြီးလို့ရှိရင်နေပြည်တော်ကျူလူကျဲတယ်ကျန်တယ်ရန်ကုန်ကလည်းပြောစရာမလိုပါဘူးရန်ကုန်ကကျတော့ဒီကြောက်ကြားတပ်ဖွဲ့တွေကတောက်လျှောက်ကိုဒါကြီးစိုးနေပြီဖြစ်တဲ့အတွက်ကြောင့်ရန်ကုန်လည်းไอ้ပြောเสียไม่รู้ยังก็ปิดอยู่ดูว่าลั่นออกมาลั่นออกไตปွဲนี่ว่าปิดอยู่สู้ลั่นออกมาลั่นออกだแม้ตบอดปอกเนี่ยบะรู้မျိုးไปชั้นน่ะซะแล้วอาจารย์แม่สึกกองซีเนี่ยดีเนี่ยฤกูด่าอัจจานัจจาเนี่ยบ่เนาะด่าเราพวกนี้อารมณ์ก็ด่าไล่နိုင်ล่ะสู้อาจารย์แม่สึกกองซีเนี่ยดีเนี่ยจิ้นล่ะเนมี่อ่ะจิ้นล่ะเนมี่อ่ะจิ้นๆเลยเว้ยเนาะเนาะอะคูเลยไอ้หลูเว้ยคลายตายามาดีนี้ญาสู้โลชินเลยด่าฉะนี่จ้ะ
เนาะไอ้ตามาได้ชาในจาเลยนะประมาณที่มงยอมมาได้ชาในจาเลยเนาะมงยอมมาได้กับตัวริ้วเย็นแทนถ้ามาสึกองเสียตีเนี่ยอย่าปุ้มปุ้ยเล่นเล่นเปล่ามาสูงเช่นตัวเนาะเช่นตัวบีเงี้ยมีตัวตัวบีเอออะไรมั้งไอ้เราเท้าเช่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 าผมจะไม่ใช่ของเสียในนี้มีกันเช่นว่ามุมจีเนี่ยมาได้เจ็ดกลุ่มก็เช่นบีมุมจีเนี่ยมาได้เจ็ดกลุ่มก็ยาบีเอ็นบีเนี่ยเราประมาณดีแต่เนี่ยเราได้ในเท้าเช่าจะไม่ใช่ของเสียชี้ช้าลงมาละเราต้องชี้ช้าลงยาในนี้มีการฝากเลยนี่บีโรซี่ไหมมันจะเลยเนี่ยเช่นชี้ไหมลูกเช่นบีโรซี่ไหมทำไว้จังเลยคลิ้นว่าเลยลงว่าจะเข้าเดี๋ยวมาใหม่ไอ้เราถ้าพี่ๆจะพี่ๆเนี่ยจะมาสื่อของสื่อเรียนอะไรอย่างเงี้ยจริงๆเลยจริงๆเลยจริงๆเลยเพลาบีจริงๆเลยจริงๆเลยเพลาบีสุดท้ายก็จะพี่ดูดูว่าอารมณ์อะไรที่ตัวเรื่องกูปูเรื่องมาอาศัยใจเลยในทางที่กูตัวใหญ่เนาะไอ้เราจะมาสื่อของสื่อเรียนโชว์เนี่ยตะกั่นเลยเปลี่ยนชี้ชอบกับปูยี่เปลี่ยนตรงเนาะแต่จะเราพี่ดูดูดูเนี่ยปัจจุบันมาอันนี้จริงๆเลยกระเพาะเส้นมาเนาะที่จะมาเนี่ยยาวกว่าอันนี้สองกูอันนี้สองที่สองนั่นไงยิ่งสุดละนะแต่ผมเป็นเรื่องยาวไม่สูงกระเพาะกระเพาะนั่นไงจริงๆเนี่ยสักสายอยู่กูเห็นดีสอดนายไงยิ่งมาอุ้งสาวมาพูดกูเลยวะเนาะกับว่านายไงจีจีเนี่ยวะเนาะแต่สักสายอยู่กูเห็นรู้อุ้งสาวเลยว่าต้องอุ้งสาวอะไรในสุรุ่ยเช่นอารมณ์อยู่อุ้งสาวมากูมีมานายไงยังนายไงยังรู้ยังสบายเป็นยังอารมณ์กูกับว่าเส้นจันทร์นี่กับทุกพอลูกยามเนาะกูอาจารย์มาสิกับสิ่งที่กับอันนี้จะเปลี่ยนตัวกูแรงกูกับไม่ได้ยาแต่ยามาเว้ยอันนั้นติงหันไปจับกับว่าเส้นกูตัวกับทุกพอลูกไม่เอาตัวมาทุกพอลูกตัวกูเลยตัวยังสิกับอรวาสิกันมาต้ามาต้าเนี่ยไปจังอาจารย์มาสิกองสิกะกบ้าสิงห์ตรุเฟรียมาทุบมาทุบเผาไหนผู้เป็นเนี่ยตรุปีด้วยมาพาลูกเลยสุรุ่ยแต่ยามมองเห็นตระหนักชินุบุรุเล่าถึงปีด้วยมาอาจารย์มาสิกองสิกะแต่ยามมองเห็นตระหนักชินุบุรุเล่าถึงเนี่ยเฉยด้วยมาฉันรู้อันนี้ที่ปีดูสุยากะแต่การเด็กกบ้าสิงห์เล่าชอบปีเศร้าตัวเลยแล้วอาจารย์มาสิกองสิกะปีด้วยเนี่ยมาแต่ยามองเห็นเรื่องราชินีบุรีเนี่ยเช่นกรณีเช่นมาอันนี้ที่สุยากะฉันรู้ที่นักอุรปาถ้าลดตัวอัลลุตอรีเนี่ยสั้นยืดที่สาวเด็กนักเปลี่ยนที่ถ้าลดตัวอัลลุตอรีเนี่ยสั้นยืดที่สาวเด็กนักประมาออซีถ้าลดตัวอัลลุตอรีเนี่ยสั้นยืดที่สาวเด็กญี่ปุ่นถ้าลดตัวอัลลุตอรีเนี่ยสั้นยืดที่สาวนักเกาหลีอะไรไม่รู้นะกว่าไหนเงี้ยดีดีมาชินีเด็กถ้าลดตัวอัลลุตอรีเนี่ยสั้นยืดที่สาวเด็กลูกชิ้นอันที่ดีสั้นยาอุบลีกูที่สาวเด็กใช่ไหมอารมณ์เดี๋ยวมาในกรรมอาจารย์มาสิกองสีเนี่ยปฏิบัติมาถ้าเราเนี่ยเชื่อเชื่อกับอุบลีกูเลยอาจารย์รู้ดีเสียเบี้ยกันเลยนะแค่ติงยี่ตัววีสุดเลยเจ้าถ้าตะขาเนี่ยเปรียบยากหาเลยนะเราแค่ติงยี่ตัววีสุดเลยเจ้าเปรียบยากหาเลยสุดเลยขาดเราถ้าพูดไม่เลยไม่เลยทีแรกเนี่ยเราชอบกูแต่พูดไปชิลเลยอารมณ์เนี่ยแล้วอาจารย์มาสิกองสีเรียบกันยี่มียาพันมียาพาลูนี่เลยสุดจริงตัวรู้ดีกันตัวรู้ยัดตัดไปเนี่ยกันดูดีกว่าเนาะพี่ดูดีมาเปล่าเนาะที่ดูว่าเราตัวเปล่าเลยที่ดูดีอารมณ์อะไรอาจารย์มาสิกองสีเนี่ยพัฒนาลูกชิ้นเราว่ากูโซบุอธิการแล้วอาจารย์มาสิกองสีก็พาลูกเลยสัวตู้เย่ลู่เดียตู้กูติดสามมาพ่ออ๋ออาจารย์มาสักกาซาตู้เย่ลู่เดียตู้กูติดสามมาพ่ออ๋อตัวพาลูกเลยสัวสิแต่เรื่องราชินีบัวจีนอยู่กูเล่าเด็ดพี่ลูกชิ้นเหนียวอีเนี่ยยามาแต่งงานนี่ประมาณตัวอะไรกูเท่าเลยพี่ลูกมาตัวตัดเทอในวันนี้อารมณ์กูตู้เช่นเทเช่นเทกูตู้เช่นเทได้แต่กูขานามไปดิตู้เย่ตัดตาเลยตู้เย่แล้วเอามาชี้เนี่ยตัดตาเลยเสียตาเลยอ่ะเงาหรือเนี่ยยามาตันอยู่จีบีโรมาไอ้เรื่องอะไรตรงนี้กูตรงนี้อาม่าอายาวนี่กูน้าท้าวบีโรมาแต่กูต้องวันจันทร์อากงตีเราไปเนาะอากงตีเราไปตีมาไอ้เราเงาหรือรูปยามาตันว่าตรงนี้อาม่ามาเลยตรงนี้จีนี่ไปเป็นอ่ะกูไอ้เราตรงนี้จีนี่กูยอมมีเลยอาจารย์มาสิกองสีเอาเชียกันเสียตาเลยกันไอ้ที่ตรงนี้อาม่าเลยกูน้ายาวบีโรมาชี้ดันฟ้าจ้าชีวิตทั่วจะได้ขาดจะรบกับพี่กงเนี่ยสูงจริงใต้บุ้ยได้หมาใต้ดันโชว์ใต้ดันตีตีเรื่องมาละเออเราอยู่บ่เนาะเออเราส่งจะรบบาลีพี่กงเนี่ยสูงจริงจะไม่ใช่กองเสียสตัวยี่แล้วเนาะเปียกทั้งหมดสตัวยี่แล้วเนาะอย่าตีสาวลุงเนี่ยเราประมาณจะนั่งรูปีดูพอดตาเลยอารมณ์อะไรจะไม่ใช่กองเสียเนี่ยแต่เป็นสตัวยี่ดีกว่ายาจีเชื่อสินายเกอเราพี่ว่ามันสูงจริงเนาะจะไม่ใช่กองเสียเนี่ยแต่เป็นสตัวยี่ดีอะไรใต้บุ้ยมาจ้าเสียมาไปเปลี่ยนมาสู้เชียวมาเข้าไปละไอ้เราอาจารย์มาสิกองสีเนี่ยพัฒน์ได้ที่ตัวยาชีเรียนหายอารมณ์อ่ะตัวกูเลยจะเรียนมาพี่ที่โตที่เย่ไปที่เปลี่ยนบางทีลูกอาจารย์มาสิกองสีประกาศเย่ดิบางทีลูกตีเลยอาจารย์มาสิกองสีประกาศจะเรียนมาพี่ลูกเหงาดีเนี่ยเหงามายุ่งยันแต่เนี่ยจะเรียนมาพี่ลูกนับเรื่องมา
ဒီအကြမ်းမဆစ်ကောင်စီဘက်ကပေါ့နော်အကြမ်းမဆစ်ကောင်စီဘက်ကနေပြောမှာဒါပုံမှန်လည်းပြောပြမယ်ဗျာခိုင်းဖြုတ်လိုက်မယ်နော်ပြီးတော့အကြမ်းမဆစ်ကောင်စီဘက်ကနေပြောမှာတောက်လျှောက်ဘာဖြစ်တယ်လဲဆိုလို့ရှင်ဒါပြူစောထီးတွေပေါ့နော်ပြူစောထီးတွေတို့ငွေထုတ်ဒီပြူစောထီးတွေငွေထုတ်တယ်ဒီပြူစောထီးတွေကလည်းမြောက်ရီနဲ့မြမအတန်နဲ့တော့အကြမ်းမဆစ်ကောက်စီဘက်ကနေပေါ်မှာဒရင်းစာရှင်းနေပွဲဂျင်းအတုကိုရုတ်တဲ့ဘက်ကအဲ့ဒီကလာတဲ့ဒရင်းဂျင်းအတုတွေကိုသူတို့တွေကနေပေါ်မှာနားထောင်နေခါတော့အဲ့ဒီဂျင်းအတုတွေကနေပေါ်မှာပဲသူတို့တွေကဘာတွေဖြစ်ပုံနေဆိုလို့ရှင်တည်င်းအမားတွေကိုကြားပြီးတော့မှတည်င်းအမားတွေကိုကြားပြီးတော့မှဘာတွေဖြစ်ပုံနေဆိုလို့ရှင်သူတို့တွေကကြဆုံးကုန်တယ်နော်နေတိုင်းနေတိုင်းပြီးဆိုသေးတယ်ဘယ်နှယောက်ပြေးတယ်လဲအများကြီးတေးတာမြန်မာနိုင်ငံအနှံ့မှာအများကြီးတည်တယ်နော်အဲ့တော့ပြူစောတိတိကလည်းတေးနောက်အကြမ်းဆစ်ကောင်စီတွေဘက်ကလူတွေကလည်းတေးနော်သူတို့ဘာကြောင့်တည်တယ်လဲသူတို့ရဲ့ဆက်သွယ်ရေးလမ်းကြောင်းအကြမ်းဆစ်ကောင်စီကိုယ်တိုင်ဆက်သွယ်ရေးလမ်းကြောင်းအမားအယွန်းကိုထုတ်ပြန်တာညောင်ရီကလည်းတည်င်းအမားပြွက်ပြီးအဲ့ဒါကပြည်သူတွေကမကြည့်ဘူးပြည်သူတွေကမကြည့်ပဲနဲ့ဘယ်သူတွေကကြည့်လဲဒီညောင်ရီနဲ့မြန်မာရုံးမြင့်တန်ညာဖြွင့်လိုက်တဲ့တည်င်းအမားကြီးကိုသူ့လူတွေကကြည့်ပြီးတော့မှရှိတဲ့စစ်မြေနာပြင်နဲ့ပတ်သက်ပြီးတော့မှတည်င်းအမှန်တရားအစ်စ်ကိုသူတို့မရောက်ရှိတဲ့မြေပြင်နဲ့ပတ်သက်တဲ့တည်င်းအမှန်တရားအစ်စ်တွေကိုပြောတဲ့မီဒီယာတွေရှိတယ် DVB ရှိမယ်နောက်နောက်ပြီးတော့မှဒီခေတ်သစ်မီဒီယာတွေရှိမယ်အဲ့ဒီအတည်င်းအချက်အလက်တွေကိုကြတော့သူတို့တွေကဒါတည်င်းထဲနေတာဂျင်းပါရှိတဲ့မှာပြည်တဲ့ဟာတွေကိုဂျင်းထဲပါမှာဘယ်သူကဂျင်းတော့ထဲမယ်ပြည်နေပါလေဆိုရင်မှအခုဆိုလို့ရှိရင်သူတို့တက်တွင်းထဲမှာဒါစီတောင်းကိုသွားတယ်သွားပြီးတော့မှပြန်မလာနိုင်တဲ့အတွက်ကြောင့်သူတို့နောက်တန်းကအိမ်တော်ဗေလေးတွေကအကုန်လုံးကမဖြစ်လေငိုယူရတယ်ငိုယူတဲ့အဆင့်ကြီးရောက်လာဘာဖြစ်လို့အဂျမစစ်ကောင်စီရဲ့အိမ်တော်တယ်လေးတွေကနောက်ွယ်မှာဘာဖြစ်လို့ငိုနေရလဲဆိုလို့ရှိရင်အမှန်တိုင်းပြောပြမယ်သူတို့တွေဒီဂျင်းထဲလို့ဂျင်းထဲလို့နော်ဂျင်းထဲလို့ဖြစ်နော်ဂျင်းထဲလို့ပါကိုယ်လေအဲ့တော့ဂျင်းတဲ့လို့အဲ့တော့တည်င်းကအမားမားအယွန်းယွန်းနဲ့သူတို့တွေကပဲထုတ်ပြန်တဲ့အကြောင်းသူတို့တွေရဲ့စစ်သားတွေသူတို့တွေရဲ့ရဲဘော်တွေသူတို့တွေရဲ့တိုက်စစ်မှုတွေကတရားနော်အသားတူလဲကျွန်တော်တို့နည်းနည်းလေးတိခတ်ပြီးနားထောင်နော်ဘာကြောင့်လဲဆိုတော့ဒီမှာကျွန်တော်နားထောင်နေအတန်ကြားရတယ်နော်အတန်နေနေတော့လည်းမကြားဘူးအတန်ကြားရတယ်နော်အဲ့တော့အဲ့လိုမျိုးပေါ့နော်အကြမ်းမဆစ်ကောင်စီတွေဘက်ကကြားရတယ်နော်တရင်ကအဲ့လိုမျိုးအမမအယွန်းယွန်းနဲ့ထုတ်နေတဲ့အတွက်ကြောင့်သူတို့ရှေ့တန်းသွားတယ်အဲ့တော့စစ်သားတွေကတရင်အမှန်တရားကိုမသိတော့တရင်အမှန်တရားကိုမသိတဲ့အခါကျတော့အကြမ်းမဆစ်ကောင်စီတွေဘက်ကအယောက်တရားလွတ်လိုက်ရင်အဲ့ဒီအယောက်တရားပြေးရမယ်အယောက်300လွတ်လဲအယောက်300ကပြေးရမယ်အယောက်400လွတ်လဲအယောက်400ကတည်တာပဲအဲ့တော့အဓိကဘာလဲဒီအကြမ်းမဆစ်ကောင်စီတွေဘာကြောင့်မှားတာလဲဆိုလို့ရှိရင်တည်င်းအမှန်တရားကိုမထုတ်ပြန်ဘူးတည်င်းအမှန်တရားကိုမထုတ်ပြန်ဘူးအဲ့ဒါကြောင့်အဲ့တော့တည်င်းအမှန်တရားကိုမထုတ်ပြန်တဲ့အတွက်ကြောင့်သူတို့ဒီဘက်ကလူတွေအားလုံးကအခုတဖြည်းဖြည်းနဲ့တိုက်ပွဲကအချိန်ကာလကြာမြင့်လာတဲ့အခါမှာဟိုဘယ်လိုပြောမလဲတက်ပြတ်ကုန်တာပေါ့တက်ပြတ်ကုန်တာပြီးတော့မြန်မာနိုင်ငံမှာတည်င်းမီဒီယာကြီးတွေကိုသူတို့တွေကအမှန်တရားတွေမပြောဘူးတို့ဒီအကြမ်းမဆစ်ကောင်စီကပိတ်ဆို့ထားတယ်မလားလုံးဝသတင်းမီဒီယာတွေကိုအမှန်တိုင်းဖွင့်ပေးကြည့်လိုက်ရှီရဲစစ်မျက်နှာပြင်နဲ့ပတ်သက်ပြီးမှ live တွေတက်လာတယ်နော် live တွေတက်လာတယ်အဲ့ဒီ live တွေမှာအဲ့ဒီ live တွေမှာဘသူတွေကအမှန်တရားနဲ့ဘသူကဟိုဟာဖြစ်လဲဆိုတာပေါ်လိုက်မယ်အဲ့ဒါကြောင့်မလို့ဒီအကြမ်းမဆစ်ကောင်စီကသတင်းမီဒီယာတွေအားစအကုန်လုံးကိုသူတို့တွေက live ပြောမှာနောက်စိတ်အကုန်လုံးပိတ်ပင်ထားတာပိတ်ပင်တာပိတ်ပင်တာသူတို့ဒရင်းမီဒီယာတွေကစာကျွန်တော်တို့ကဖွင့်ပြလိုက်ပြီဆိုလို့ရှိရင်အမှန်တိုင်းကျွန်တော်တို့တွေအားလုံးအကြားရနော်အမှန်တိုင်းကြားရအဲအဲ့လိုမျိုးအဲ့တော့ဒရင်းမီဒီယာတွေကစာအကုန်လုံးကိုပိတ်ထားတဲ့အတွက်ကြောင့်ဒီအကြမ်းမဆစ်ကောင်စီတွေဒရင်းအမှန်တရားကိုမရအဲ့ကြောင့်သူတို့လူတွေကဘာဖြစ်လဲဖေးတယ်သူတို့လူတွေဘာကြောင့်ပြုတ်တရလဲဆိုလို့ရှိရင်သူတို့ကိုယ်တိုင်ကဒရင်းအမှန်တရားအစ်စ်ကိုမချပြအခုဒီနေ့ရင်လက်ကနေပြီးတော့မှတကြံနှစ်တက်မှာဆိုပြီးတော့မှဒီခြေပြက်လက်ပြက်လေးတွေပေါ့နော်ဒီရှေ့တဲမှာခြေပြက်လက်ပြက်စစ်သားလေးတွေကိုသွားပြီးတချင်းစုပြတယ်နော်
တချင်းစုပ်ရတယ်ရင်းလက်ကတချင်းစုပ်ရတဲ့ခါကျတော့စစ်သားလေးတွေကဒီအကြမ်းမဲ့စစ်ကောင်စီရဲ့စစ်သားလေးတွေအားလုံးကဘာလုပ်လဲဆိုရင်လက်ခုပ်လည်းမတီးတော့ဘဝရင်နာနေတယ်လေဘဝရင်နာနေတဲ့သူတွေကိုတွားပြီးတော့မှကပြနေကပြနေတယ်နော်ကပြနေတယ်ဆိုတော့အဲ့ဒီစစ်သားလေးတွေကဘာပြောမလဲခင်ဗျားတို့ကခြေမပြတ်ဘူးတော့ခင်ဗျားတို့ကလာကပြနေခင်ဗျားတို့ကလက်မပါဘူးတော့ခင်ဗျားတို့ကလာကပြနေပြီးတော့ခင်ဗျားတို့ကတမ်းကြီးတွေတမ်းကြီးတွေဆိုပြီးတော့မှကျွန်တော်တို့ကိုအလွဲသုံးစားလုပ်ပြီးတော့မှရှေ့တန်းကိုလွတ်နေအဲ့လိုရှေ့တန်းကိုလွတ်လိုက်ပြီးတော့မှခင်ဗျားတို့တွေကြတော့ရှေ့တန်းမထွက်ကြဘူးခင်ဗျားတို့ကိုယ်တိုင်ကြတော့ရှေ့တန်းမထွက်ဘဲနဲ့ကျွန်တော်တို့တွေကရှေ့တန်းမှာပြီးဆက်ခဲ့တဲ့အခါမှာခြေတော့ပြီးပြရတယ်လက်တွေပြရတယ်ပြည်သူလူထုရဲ့မုန်းခြင်းကိုခံရတယ်နော်အဲ့တော့ခင်ဗျားတို့တွေကကြံမှာလာပြီးတော့မှကပြတယ်ဆိုတော့ဘသူကလက်ခုပ်ပြီးတယ်ရင်လက်ကလာလာကပြတယ်ရင်လက်ကတော့ဘသူမှလက်ခုပ်မတီးလက်ခုပ်မတီးလို့ပွဲကကြည့်မကောင်းလို့တော့မှဒါဗီဒီယိုကင်မရာရိုက်တဲ့လူကလက်ခုပ်လေးတီးကြပါအောင်ဆိုပြီးတော့မှအားလုံးကိုပြောရတယ်လက်ခုပ်လက်ဝါတီးတယ်ဆိုတော့ကရင်ထဲကလာမှတီးလို့ရနော်ရင်ထဲကလာမှတီးလို့ရတာအခုရင်လက်ကဗျာရင်လက်ကတော့ဘသူမှလက်ခုပ်တီးလို့မရဘူးဘယ်တီးမလဲသူတို့ကြတာကိုသူတို့တီးတယ်သူတို့တိုက်ပွဲရှေ့တန်းမှာဖြစ်ပြလာတဲ့အရာတွေကိုသူတို့သိတာပေါ့အဲ့တော့ရင်လက်ကလာပြောတဲ့အရာတွေကိုလည်းယုံနိုင်လာကပြတဲ့အရာတွေအားလုံးကိုဘသူမှသူတို့ကအားပေးမှာမဟုတ်ဘူးဘာဖြစ်လို့အားမပေးလဲဆိုလို့ရှိရင်သူတို့ကိုယ်တိုင်ကသိတယ်ခြင်းเนาะခြင်းအနေနဲ့ထဲခံပြီးတော့မှတရင်အတုအယောက်အမားတွေကိုเนาะတက်မလို့အတိုင်းဝိုင်းထဲမှာဂျမစစ်ကောင်စီကတရင်လွှင့်လိုက်တယ်เนาะသူ့ရဲ့လူတွေနဲ့ပတ်သက်ပြီးတော့မှမိုဟင်းစီကနေနားတဲ့ဩဝါဒအမားယွင်းတွေကိုစိုက်ကိုတွေကိုရိုက်ထည့်တယ်အဲ့တော့အဲ့ဒီကောင်တွေအားလုံးကစစ်သားတွေအားလုံးကအဲ့ဒီဩဝါဒဒွဲမမှုအောက်ပြီးမှာတိုင်းပြည်ရဲ့ချက်ချင်းကိုလည်းမခံရဘူးပြည်သူလူထုရဲ့ချက်ချင်းကိုလည်းမခံရဘဲနဲ့ဘာဖြစ်လဲဆိုလို့ရှိရင်သူတို့တွေအားလုံးကရွေချက်မဲ့အတိတ်ပဲမဲ့ပြေဆုံးသွားကြတော့ဒါပဲပြဿနာပါအဲ့ဒါပဲသူတို့ရဲ့ပြဿနာအဲ့တော့သူတို့ရဲ့ပြဿနာပါလေသူတို့ရဲ့လက်အောက်ငင်သားတွေကိုသူတို့ကလိန်နေအပ်ဆောင်သူတို့ကစစ်ဖို့ချောအောင်သူတို့ရဲ့လက်အောက်ငင်သားတွေကိုတည်င်းအမှန်ပြားတွေကိုဖုံးကွယ်ထားတဲ့အတွက်ကြောင့်ဒီအကြမ်းစစ်ကောင်စီမင်းအောင်လည်းစစ်ဖို့ချောအောင်ပါပုံပြီးအကြအဆုံးပုံများမယ်ပုံပြီးမှစစ်ချောမယ်နောက်တစ်ပြေးပြေးနဲ့ခြေတန်းကိုသွားပြီးတော့မှရိတ်ခါပူးတဲ့သူတွေကလည်းဘာတွေဖြစ်တယ်လဲဆိုလို့ရှိရင်ရှေ့တန်းကိုသွားတဲ့ရိတ်ခါပူးတဲ့သူတွေကလည်းအခုဆိုလို့ရှိရင်အလွယ်လွယ်အချောချောနဲ့ရိတ်ခါပူးကြတယ်เนาะနောက်ပြမအခုဘယ်လောက်ထိဖြစ်လာလဲဆိုလို့ရှိရင်တိုက်လေရင်ညာစာမှားပြီးကျဲလိုက်တာသူတို့စစ်သားတွေပဲအဲ့ဒီအပေါ်မှာပဲကြပြမှာအယောက်40ပြေးเนาะအဲ့တော့ရှေ့တန်းမှာခင်ဗျားတို့နောက်တန်းလည်းအားကိုးလို့မရဘူးရှေ့တန်းလွတ်တဲ့လူတွေကလည်းအတိအကျဆုံးကနေညာလာတယ်เนาะအဲ့တော့ဒီအချမ်းမစစ်ကောင်စီကသူကမြုံသွားပြီဘာမှအကောင်းထုတ်လို့ပို့အတွက်အခွင့်အလာလားမရှိတော့တဲ့အတွက်ကြောင့်ဒီအချမ်းမစစ်ကောင်စီရဲ့ဒီရှေ့လာမဲ့အနာဂတ်မှာအချမ်းမစစ်ကောင်စီရှေ့တန်းကိုလွတ်လိုက်တဲ့တိုက်လီရင်ကလည်းပြတ်ကြအောင်အများကြီးပဲလာတော့ဆိုတော့တိုက်လီရင်ရှေ့တန်းကိုတိုက်လီလွတ်မဲ့သူတွေကလည်းခက်လန့်လန့်ဖြစ်လာပြည်သူလူထုရဲ့တော်လှန်ရေးကတိုက်စစ်ကိုဖွင့်တာထက်ကိုကြော်သွားတယ်တိုက်စစ်ကိုဖွင့်တာထက်ကိုအခုကာကွယ်ရေးအဆင့်တွေကိုရောက်သွားတယ်ကာကွယ်ရေးအဆင့်တွေကိုလည်းပြည်သူလူထုကကဘာအဆင့်လုံးတယ်ကရင်မျိုးဘလို့ကာကွယ်ရမလဲကရင်မျိုးမှာအခုဘုံလာကြဲကြဲတယ်ဗျာကရင်မျိုးဘလို့ကာကွယ်ရမလဲကြားမျိုးမှာအချမ်းစစ်ကောင်စီကဘုံလာကြဲတယ်ကြားမျိုးဘလို့ကာကွယ်ရမလဲနံပါတ်မှာကချင်မျိုးအချမ်းစစ်ကောင်စီကဘုံလာကြဲတယ်ကချင်မျိုးဘလို့ကာကွယ်ရမလဲချင်းပြည်နယ်ကိုအချမ်းစစ်ကောင်စီတပ်တွေကဘုံလာကြဲတယ်ချင်းပြည်နယ်ကိုဘလို့ကာကွယ်ရမလဲစကိုင်းတိုင်းကိုအချမ်းစစ်ကောင်စီတွေကဘုံလာကြဲတယ်စကိုင်းတိုင်းကိုဘယ်လိုမျိုးကောက်ပေးမလဲအဲ့ဒီကိစ္စ project ကိုပဲပြည်သူလူထုကလိုက်ပြောမှာလှုပ်တော့အဲ့တော့အချမ်းမစစ်ကောင်စီဘက်ကနေမှာတိုက်လေရင်တုံးတာနော်အဲ့ဒီတိုက်လေရင်ကိုပြစ်ချဖို့အတွက်ကိုပဲပြည်သူလူထုကအောင်ထဲတော့တယ်မရမကပြစ်ချပါမရဘူးဘာကြောင့်လဲသိလားပြည်သူလူထုကလက်ဆံဖြောက်ပြီငယ်ငယ်လေးကလေးက၄ခွကျော်နေပြီ၄ခွ၄ခွအင်မတန်ကျော်နေတယ်လောက်စလုံးကတစ်ခါနဲ့တစ်ချက်ဆိုတစ်ချက်တစ်ပြင်မှာငှားနားနေတယ်ငှက်တကောင်တော့ပါရအောင်တလုံးနဲ့ပြုတ်ကြတဲ့အစွမ်းအစာပြည်သူလူထုမှာရှိပြီလားเนาะအဲ့တော့ပြည်သူလူထုရဲ့လက်ထက်ကိုငှက်ကင်တဲ့ကောင်ကရောက်သွားပြီဆိုလို့ရှိရင်တော့အကြမ်းမစစ်ကောင်စီတွေဘက်ကနေပြီးမှမိတ္တိလာတက်ကနေလေးတက်ပြီးဘယ်နှစုံလုံးမလဲလွတ်လိုက်တဲ့အစင်တိုင်းအစင်တိုင်းအစင်တိုင်းကကြောက်ဘာဖြစ်လို့လဲလဲနမူနာပဲပြောလိုက်လောက်၄ခွမှာလက်တံဖြောင်းနေကောင်များဒစီတတိုင်းရှိပြီလားဒစီတတိုင်းနေလားဟာသူ့မြန်မာပြည်သူပြည်သားတွေရဲ့တဘာဝအတတ်ချက်လာမှာအဲ့တော့ချိန်နာတွေရောတဲ့တာတွေရောနီးကြတာတွေရောအကုန်လုံးကဖြတ်တွဉဏ်ကောင်းပြီလားအဲ့တော့မြန်မာပြည်သူပြည်သားတွေရဲ့ဉာဏ်တစ်ခုကပါလေဖြတ်တွဉဏ်ကောင်းဘယ်လိုသုံးမလဲဘယ်လိုလုပ်မလဲဘယ်လိုဘယ်လိုစောမလဲဆိုဖြတ်တွဉဏ်ကောင်းပြီလားတပြည့်ပြည့်တပြည့်ပြည့်တပြည့်ပြည့်နဲ့အကြမ်းမစစ်ကောင်စီတွေ
มันน่ะเพียงซีซั่นทับเดียวกันเนาะมันน่ะเพียงมายางกงမျိုးသူမျိုးသားတွေဟာအပြင်းမထွက်ပါနဲ့အဲ့တစ်ချက်ပြောခြင်းနဲ့ရန်ကုန်မြို့သူမြို့သားတွေအပြင်းမထွက်ပါနဲ့မန္တလေးမှာရှိနေတဲ့မြို့သူမြို့သားတွေအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့မန်တန်နာတွေမတော်ပါနဲ့နော်မတော်ပါနဲ့ဆိုလို့ရှိရင်ဘာကြောင့်မတော်တာလဲဘာကြောင့်ဆိုမပြောနဲ့နော်မမင်းနဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်မနှက်ပြန်မှလည်းဘလူမျိုးလာမယ်ဆိုတဲ့စီမံချက်တွေရှိပြီးသားအဲ့ဒါကြောင့်မတော်နဲ့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့နေရာတွေမှာဒီတချံကာလတစ်ချောင်းမှာဝေးဝေးလေးနေပြီမနှက်ပြန်စကြားပြီဆိုတာနဲ့သဘောပေါက်ဒီတကြမှာပြည်သူတိုက်စစ်ကဘလို့ဖွင့်တာလဲဆိုတာမနှက်ပြန်အဖွင့်ပါလေကျွန်တော်တို့ကြားသိရမယ်เนาะအဲ့ဒါကြောင့်မလို့ကြောင်းပြည်သူလူထုကအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့တိုက်စစ်ဖွင့်ထားတဲ့နေမျိုးတွေပါမတော်နဲ့မတော်နဲ့ဒီတိုင်းလေးကျွန်တော်တို့ကအကင်းပပလေးနဲ့ကျွန်တော်တို့ရှောင်ပြီးပြပါအကင်းပပလေးတွေနဲ့ကျွန်တော်တို့ကနေပြပါเนาะအဲ့ဒါကြောင့်မလို့နောက်သူတို့ဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့တက်တရားတနိုင်ငံလုံးမှာလက်ချိုးရှိလို့ရတဲ့အဆင့်ဖြစ်သွားတာPDF တရားနေရာတိုင်းမှာပွားများနေပြီ PDF တရားနေရာတိုင်းမှာကြီးစိုးနေအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့နေရာလေးကိုကျွန်တော်တို့ကလက်ချိုးကြည့်လို့ရတယ်အဆင့်ဆိုတော့ဒီအကြမ်းမဆစ်ကောင်စီဘယ်လိုအဆင့်ရှိရဲဆိုတာကျွန်တော်သိပြီเนาะအဲ့ဒါကြောင့်မလို့အားလုံးကသတိဝိရိယလေးနဲ့ရှိပါเนาะတရင်ဒီနေ့တရင်မျိုးတက်ကျွန်တော်စပီးရလို့ပြီเนาะတရင်မျိုးတခါလေးဟုတ်ကဲ့စိတ်ချပါတဲ့သွားပါကလေးမျိုးမှာအကြမ်းမဆစ်ကောင်စီစစ်တပ်ကဥလင်းထက်ဆိုးကိုပြစ်တတ်သူကိုကလေးကံကောင်လမ်းပိုင်းမှာမှန်တော့ရမှာလူငယ်တော့ဥကိုအကြမ်းမဆစ်ကောင်စီစစ်တပ်ကအကြောင်းမဲနဲ့ပြစ်တတ်ပါအဲ့တော့အကြမ်းမဆစ်ကောင်စီဘက်ကကျွန်တော်တို့ကတုံးတက်လက်မယ်ဆိုရှင်အကြမ်းမဆစ်ကောင်စီဘက်ကပြည်သူလူထုနဲ့ပတ်သက်ပြီးတော့မှရည်ရွယ်ချက်မဲ့အသေးပဲမဲနဲ့ပဲပြစ်တတ်တဲ့ဟာတွေကိုတော့ကျွန်တော်တွေ့ရတယ်နော်အဲ့တော့တော်လိုင်းတပ်သားအချင်းချင်းတို့ရင်းမရင်းဆိုင်ရဘူးပြည်သူလူထုအပြစ်မဲ့နဲ့ပြည်သူလူထုကိုပဲတို့တွေကပြစ်တတ်တဲ့အပိုင်းကိုပဲတို့တွေကတောက်လျှောက်တောက်လျှောက်ဒါကျွန်တော်တို့တွေ့နေရတယ်ဟုတ်ပြီလားနော်အကြမ်းမဆစ်ကောင်စီကပြုလုပ်မဲ့တချံပွဲမှာပြည်သူတွေမပါဝင်ကြဖို့အတွက်ကိုမြန်တပိတ်စစ်တောင်းလည်းလို့ဆိုထားပါတယ်ညာမလေးရှားမှာဒီတရားမဝင်အကြမ်းမဆစ်ကောင်စီတရုံကိုဆန္ဒပြတဲ့မြန်မာ30နဲ့တူအနက်မှာ5ဦးကိုတရားမဝင်နေထိုင်မှုဖြစ်ဖမ်းဆီးထားတယ်ဆိုပြီးတရင်ကြားပါလေမြန်မာနိုင်ငံပြန်ပို့မဲ့အရေးတားဆီးပေးကြရင်မလေးရှား NLD ကမြစ်တာရက်ခံထားတယ်လို့လေဒါကျွန်တော်တို့ကြားထားပါခင်ဗျာမုံရမအကြမ်းဆစ်အာနာရှင်စံကြီးကြီးတဲ့ဆန္ဒပြမှုတွေ့ရအောင်မြင်ပါတယ်ဒီကြီးတကောမှာဆရာတော်ကိုရဥဆောင်တဲ့ဆန္ဒပြတွေ့တယ်လည်းအောင်မြင်ပါတယ်ရင်းမပြန်မှလည်းကျွေးရ300စုပေါင်းနဲ့တပိတ်စစ်ကြောင်းတွေပို့ပြီးအောင်မြင်ပါတယ်တိုက်ပွဲအထူးသတင်းကိုကျွန်တော်စပီအောင်ဆက်လုပ်ပြပါမယ်တိုက်ပွဲအထူးသတင်းကတော့တင်ငန်းကြီးတော်မှာရှိနေတဲ့အကြမ်းဆစ်ကောင်စီရဲ့ခမာယာ355တိုက်ရင်ကို PNNA ပူပေါင်းတပ်တွေကပြစ်ခတ်တိုက်ခတ်လိုက်ပါတယ်60မမစိန်ကြောင်းနဲ့ဘုံပညာ rifle တလက်နဲ့ pistol တလက်ကျွန်တော်တို့အခုချိန်မှာတိမ့်စေထားပြီးပြီလို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်ကြောင်းဆရာတော်တွေကတော့ဆောင်ပြီးတော့မှဖက်စစ်အကြမ်းဆစ်ကောင်စီတော်လေးညာတပိတ်တွေကိုဆက်လက်ပြုလုပ်ပါတယ်တိုက်ပွဲတဲ့နေ့ကိုကြည်ပါအကြမ်းဆစ်ကောင်စီနဲ့ပတ်သက်တဲ့လက်နက်တွေကိုတိမ့်လာတယ်တိမ့်လာတယ်ဆိုတာတောက်လျှောက်ပြီးတက်လာအရင်ကအဲ့ဒါမျိုးတွေတိမ့်မတက်ဘူးခုနောက်ပိုင်းကတော်လိုင်းတပ်သားတွေကတော်တော်လေးတက်မှုထားတက်လာတယ်အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့လက်နက်တွေကိုအကုန်သိမ်းတယ်။ကြီးစံတွေဘယ်လောက်ရသလဲ။ဘုံးဒီတွေဘယ်လောက်ရသလဲ။နော်။အဲ့ဒါတွေကိုတိတိကျကျသိမ်းလာနေဆိုတော့ဒါအင်မတန်ကိုစီးစနစ်တော်တော်လေးခိုင်မာလာတဲ့တော်လန်ကြီးတိုက်စစ်ဖွင့်တာဖြစ်လာ။ဟုတ်ပြီလား။နော်။သိမ်းစင်းရမယ်လေဆိုတဲ့တဲ့ရင်းကပုံကြီးတက်လာ။နော်အကြမ်းမဆစ်ကောင်စီရဲ့မြောက်ကြီးထက်ကိုကျွန်တော်တို့ပြည်သူလူထုဘက်ကတောက်လျှောက်ကိုဒါခြေလမ်းနဲ့အနိုင်တနေပါလေ။အကြမ်းမဆစ်ကောင်စီကပြုလုပ်မဲ့တချံပေါ်မှာမပါဝင်ဖို့အတွက်ကိုတောက်လျှောက်နှိုးဆော်မှုတွေရှိပါတယ်။နော်၊သွေးနဲ့ပတ်မဲ့တချံကိုပါပါဝင်ကြောက်တဲ့ပြောဆိုထားပါတယ်။နော်။ပေါင်ပေါင်နဲ့စိတ်ချူမှရှိနေတဲ့ကျွေးရဆက်ရွာကိုအချမ်းမဆစ်ကောင်စီစစ်တပ်ကမြို့ကျုပ်ဖျက်ဆီးတယ်လို့သူတို့သတင်းရတယ်။ဒီလူသုံးကိုတပ်ဖြတ်တယ်။ယင်းနေ့မှလည်းတစုရွာကိုထပ်မံပြီးတော့မှမြို့ကျုပ်နေလို့သိရပါတယ်။ဒီမြို့ကျုပ်ရဲ့အချမ်းမဆစ်ကောင်စီတပ်သားတွေဒီဖိပြီးဝတ်ပြီးပြန်ပြေးရလိမ့်မယ်နော်။ကြည့်နေကြည့်နေဒီလိုပြန်စော်ပြနိုင်။ရန်ကုန်မှာမြူတောင်ဝေကင်းအနာကလည်းမှဒီအတာတကူကိုတို့ပြန်ကြည့်မယ်ဆိုရင်ကြွကြတန်နေတဲ့သူစင်အာနာရှင်စန့်ကျင်ရုံကိုတွေ့မှောက်ပါလေ။ဖကန်မှာဆန္ဒပြပြည်သူများ KIE ရဲ့ PDF နဲ့ NUG ကိုထောက်ခံကြောင်းနဲ့အကြမ်းမဆစ်ကောင်စီမြောက်လိုက်တိပွဲဝင်တော်မဲ့တချံပွဲမှာပြည်သူများမပဝင်ရေးချီတဲ့ဆန္ဒပြကြပါလေ။ကော့ကရိတ်မှာစွန်လောင်းဇေယျလမ်းဆောင်မှာဒူရဲအုပ်တကူပြစ်တက်ခံရပြီးတန်ရပြင်းထန်ပါလေ။မန္တလေးမှာရှိနေတဲ့တန်ခါတမကဆရာတို့တွေကဆက်လက်ပြီးတော့မှဒါကျွန်တော်တို့အကြမ်းမဆစ်ကောင်စီတော်လည်းလှောင်မှုတွေတွေဆက်လက်ပြီးအောင်မြင်ပါလေ။ဆရာနာရှင်ချေမုံကြီးကလေးမျိုးမှာ429ရင်းမြောက်က
ကလေးမျိုးတပိတ်စစ်ကြောင့်ရှိတဲ့ဆန္ဒပြမှုတွေဒီအောင်မြင်ခဲ့ပါတယ်ပင်လယ်ဘူးမြို့မှာဒါ PIE နဲ့ PDF ကဝင်ရောက်ထိန်းချုပ်ပြီးတဲ့နောက်မှာတိုက်ပွဲတွေဖြစ်ပွားပါတယ်ချမတ်စစ်ကောင်စီစစ်ဘက်က၄ချောင်းနဲ့ပေါ့နော်အကြိမ်ကြီးများစွာတိုက်ခတ်မှုကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့စစ်ကောင်စီဘက်က30ချောင်းတိုက်ဆုံးပါတယ် PDF ဘက်ကတော့9ချောင်းဆုံးတယ်ဒါဆွမ်းနာနေတယ်ဆာပိုင်းမှာပြောခဲ့ပါတယ်ပင်လယ်ဘူးဘက်မှာချမတ်စစ်ကောင်စီဒီအကြဆုံးများတယ်ဆိုတဲ့အတိုင်းအခုဆိုလို့ရှိရင်ချမတ်စစ်ကောင်စီဘက်ကအကြောက်30ချောင်းလောက်ကြားတယ်ဆိုတာသတင်းတက်လာပါတယ်ချင်းတော်လိုင်းအားစုများကိုထောက်ပံ့ရင်တူမီဖီစတဲ့ရောင်းချနိုင်ပြီလို့သိရပါတယ်။ကဲအင်မတန်ကောင်းပါလေ။ချင်းတော်လိုင်းအားစုများကိုထောက်ပံ့ရင်တူမီဖီစတဲ့ရောင်းချနိုင်ပြီလို့သိရပါတယ်တဲ့။ဒါဒီ idea ကောင်းပါလေ။ကျွန်တော်တို့ဒီတော်လိုင်းအားစုတွေအတွက်ကိုပို့ပြီးတော့မှကျွန်တော်တို့ဒါထောက်ပံ့နိုင်မှုအတွက်ကရင်မှာဆိုလို့ရှိရင်ကရင်ဖီတွေထွင်တာကောင်းပါလေ။ဒါပြီးတော့မှကရင်ပြည်နယ်မှာဆိုလို့ရှိရင်ကရင်ဖီထွင်တာကောင်းပါလေ။ဖီတွေထွင်ကြပါဦးနော်။ဖီတွေထွင်ကိုပြင်းနေတဲ့တိုင်းစစ်လေးခုလုံးအတော့ကိုထီလေးထွင်ပြီးတော့မှဒါကျွန်တော်တို့ fan လေးတွေရှာမယ်ပြီးလို့ရှိရင်တော်လိုင်းကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေကထောက်ပံ့မယ်အဲ့ဒါမျိုးလေးတွေတောက်လျှောက်လုပ်သွားစေချင်ပါဒါအင်မတန်ကောင်းတဲ့ idea လေးနော်ချင်းတော်လိုင်းအင်အားစုများကိုထောက်ပံ့ရင်းနဲ့တူမီထီစတင်ရောင်းချပါလိမ့်မယ်ဟုတ်တော်တော်လေးကောင်းပါတယ်ဒီအစီအစဉ်လေးနော်ဖခန်ပြည်သူတွေက KIA PDF နဲ့ NG ကိုထောက်ခံတဲ့ဆေးအာဏာရှင်စန့်ကျင်ကြီးတဲ့ဆန္ဒပြမှုတွေကိုဆက်လက်ပြုလုပ်ပါတယ်တရမ်းမျိုးအခြေဆိုင်ခန္ဓာရ44နဲ့ကပါစာစနစ်မှာစစ်တီများတိုက်ဆုံမှုတွေကများနေတဲ့အတွက်ကြောင့်တို့ကျင်းတူမိသားစုများနဲ့တက်မိသားစုများကိုအထင်ထွက်ခွင့်ပေးထားပါတယ်။မင်းလာမှာတက်ပွဲကြီးပြီးစစ်သားနဲ့တိုက်ဆုံပါတယ်ခင်ဗျာ။ပလဲမှာအပျော်တကြံဒုညင်းဆန်တော်လန်တကြံပြည်သူအတန်အကြမ်းမစစ်တပ်ချေမုံအင်အားပြည့်ကြီးတဲ့ဆန္ဒပြမှုတွေတွေဒါဆက်လက်ပြီးမှများနေပါတယ်ခင်ဗျာ။မန္တလေးမှာလမ်းမထပ်မှာတော်လန်တွေတကြံကြီးနဲ့မစေချောနဲ့ကြီးလက်တော်လန်မျိုးပြပုံပြန်စာရန်နဲ့ကန်ဆွဲပြီးကြီးတဲ့ဆန္ဒပြမှုတွေပို့ပြီးတော့မှအောင်မြင်ပါလေ။လောက်လုံးမှာဘရောင်းဆာတွေကြီးစီတို့ထဝယ်မြေအကြမ်းမဆက်အာနာရှင်တော်လန်ကြီးတဲ့ဆန္ဒပြမှုတွေကအောင်မြင်ခဲ့ပါလေ။ရန်ကုန်ကြီးကွန်းချံကုန်းမြို့နယ်တကြံမန်တပ်အဆောက်စစ်တပ်40မမနဲ့ပေါ့နော်ပြစ်ကတ်ခံရပြီးအကြမ်းမဆက်ကောင်စီဘက်ကစစ်သားတအုပ်တိဆုံးပြီးဟင်္ဒရာတကြံမန်တပ်မှာဘုံကွဲပါလေလို့ဒါကျွန်တော်သိရပါလေ။နထိုးကြီးမြို့နယ်မှာရွာကြီးကျေးရွာအနီးမှာစစ်ကောင်စီရင်နှီးကိုနထိုးကြီး PDF တက်ကမိုက်ခွဲတိုက်ခိုက်လိုက်တယ်လို့သိရပါခင်ဗျာတော်လန်တကြံရှေ့ဆက်ဖို့ရင်းကားတာကိုညင်းပယ်စုပေါ့နော်အဲ့တော့စာသားတွေနဲ့ဖက်စစ်ဆရာနာရှင်စန့်ကျင်အရာတော့တပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတွေကအောင်မြင်ပါလေရန်ကုန်မှာရှိနေတဲ့စစ်ကောင်စီတကြံမန်တန်တို့ကဒါကျွန်တော်တို့ရန်သူလန်တိုက်ခိုက်မဲ့ခံတပ်များတပ်ဖွဲ့လုံးယူရေးပေးထားတယ်လို့သိရပါခင်ဗျာအဲ့တော့ရန်ကုန်မြို့လေမြို့တော်ဝင်မတ်တက်အတွက်ပေါ့နော်လမ်းများပိတ်ဆို့ထားတယ်လို့တိုက်ခိုက်သူများကိုကြောက်လန့်ပြီးတကားပိတ်တကြံအဖြစ်ကျင်းပမယ်ဆိုတဲ့တဲ့င်းလေးကြားနေရတယ်လို့သိရပါတယ်ပင်လောင်းမြို့နယ်တောင်မဲတကြွရမှာအချမ်းမစစ်ကောင်စီဂိတ်စခန်းကိုပြည်နေတပ်ဖွဲ့တွေကဝင်တိုက်ပါတယ်အချမ်းမစစ်ကောင်စီဘက်ကစစ်သား5ဦးတေဆုံးပြီးလက်နက်ကင်းများရရှိထားတယ်လို့သိရပါတယ်ခင်ဗျာစစ်အာဏာရှင်လက်အောက်မှာကျင်းပမဲ့တွေးဆုံတကြံမှာပြည်သူတွေဥပပါဝင်ခြင်းမပြုဖို့ရတဲ့ကလေးမျိုးမှာရှိနေတဲ့ပြည်သူတွေကစတီကာတွေလိုက်လံပြီးတော့မှဒါချမ်းဝေကြလို့သိရှိရပါတယ်ခင်ဗျာဘုံမှုကရစ်ဖြိုးကပြတ်သက်ခံရမှုပြည်သူ6ဦးထပ်မင်းတွေကိုအကြမ်းစစ်ကောင်စီစစ်တပ်ကရွေကျက်မဲ့ဒိဗိမဲနဲ့ဖမ်းဆီးနှိပ်စက်စစ်ကြောနေလို့လည်းသိရတယ်လို့ဒဏ်ရာရထွေအုပ်နှစ်ဦးအခြေအနေစိုးရွားနေတယ်လို့လည်းဒါကျွန်တော်တို့သိရပါတယ်ခင်ဗျာနောက်လုံးမျိုးနဲ့မှာစစ်အာဏာရှင်စန့်ကျင်ရေးနဲ့ဖက်စစ်စစ်တပ်နဲ့အောက်ပြုလုပ်မဲ့တကြံဘက်ကိုပါဝင်ခြင်းမပြုရချေတဲ့ဆန္ဒပြနေတယ်လို့လည်းသိရပါတယ်ခင်ဗျာရန်ကုန်မြို့လေကောင်အကြမ်းမဆက်ကောင်စီစစ်တပ်ပိုင် MPT ရုံးချုပ်မှာဘုံပေါက်ခွဲပြီးတော့မှမိလောက်မှုလေးဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်။ဒဇင်မှာကတော့အမျိုးသမီးတွေကိုရာဦးဆောင်ပြီးတော့မှတပိတ်စစ်ကြောင်းတကြံမှာရိမ့်မကတော်လန်လူမဆန္ဒနဲ့ကန်ဆောင်ပြီးတော့မှဆန္ဒပြခဲ့ကြပါတယ်။ဒါတွေကတော့တနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေဖြစ်ပါတယ်။တနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေဖြစ်တဲ့အတွက်ကြောင့်ဒါကျွန်တော်တို့တော်လန်ရဲ့အခြေအနေတွေကိုလည်းပြောပြပြီးသွားပြီးဒီအကြမ်းမဆက်ကောင်စီရဲ့ငယ်နမိတ်တွေဧရိယာတွေကကျင်းပါတယ်ကျင်းပါလေနော်တော်တော်လေးကျင်းပါလေအဲ့ဒါကြောင့်မို့အားလုံးကတတိထားပါတော်လန်ကြီးကပြည်သူလူထုကတိုက်စစ်ဖွင့်လာပါတယ်နော်ဟုတ်ပြီလားအဲ့ဒါကြောင့်ဒေါ်ပေါက်ပါတော်လန်ကြီးမှာအားလုံးပူပေါင်းပါဝင်ပါနော်တော်လန်ကြီးမှာအားလုံးပူပေါင်းပါဝင်ပါအခုနှစ်သိက်ရောက်နေတော်လန်ကြီးကလည်းအောင်မြင်နေပြီတရက်မှလည်းကျွန်တော်တို့တွေအားလုံးကနောက်ဆုံးမတော်ဘူးရှေ့လျှောက်ရှေ့လျှောက်ရှေ့လျှောက်ကအောင်မြင်ဖို့ပဲရှိရှေ့လျှောက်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 ကကျွန်တော်တို့အောင်မြင်ဖို့ပဲရှိရယ်အောင်မြင်ရင်းနဲ့ပဲဘဝကိုခီးဆက်
เนาะตะตะลงเจอเราปองจังตัวนี้ผิดเลยตะตะลงเจอเราอารมณ์นั้นด้วยจังเจตุติมา